အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge pd channel လေးကနေကြိုဆိုလိုက်ပါရခင်ဗျာโอเคကျွန်တော်ဒီနိညာပြောပြပေးမယ့်နိလေးရတော့ဗားလေးလဲဆိုတော့တစ်ချက်ပုံလေးကိုကြည့်လိုက်အောင်ဒါလေးရတော့ကျွန်တော်ဒီမှာโอเคကျွန်တော်ဒီပုံလေးပဲဖြစ်ပါတယ်အဲကျွန်တော်ဒီပုံလေးကိုကျွန်တော်ဘလော့ဒ်တက်လိုက်ပါဘောနောโอเคဒီပုံလေးရတော့ရန်းကိုလွယ်ပါတယ်ဗျအဲလောရလဲရန်းကိုအစဉ်ပြေပြီးတော့ဟောဒီ ပုန်ဂျန်လင်းရှိရတဲ့ကောင်မဟိုပိတ်စာလေးရှိမှာဆိုရင်လုံလုံဝါ့ကိုအဆင်ပြေပါတော့ဒါမဲ့ကျွန်တော်ဟိုပုန်လေးကိုပိုးပြီးကြည့်ကောင်းတော့စနက်ဆီလေးနဲ့ပိုးပြီးပေါင်းထားသေးတယ်โอเคအဲ့ဒါဆိုလို့ရှင်ဆားလိုက်အောင်မအဲကျွန်တော်ပထမဆုံးလိုမဲ့ background ပုန်လေးကိုပြပေးပါမယ်အဲ့ဒါကတော့ကျွန်တော်ဒီမှာ download နေတယ်မဘောနော်โอเคကျွန်တော်မြေပုန်လေးလိုပါမယ်ဒီပောင်လေးပါဒီကောင်းလေးကိုကျွန်တော်ဒီမှာဆားပြီးတော့ယူလိုက်မယ်ဘောနော် సే ပြ <cin> <and true> okay, ီးတော့စိတ်လိုက်မယ်။ ఓకే ပြီးလို့ရှိရင်ကျွန်တော်ဒီပုံလေးကိုထုတ်လိုက်မယ်ပေါ့။ ఓకే အဲ့ဒါဆိုရင်ရပါပြီ။ဒီပုံလေးရှိရယ်ဆိုရင်ရပြီနော်။အဲဒီပုံလေးရယ်ကျွန်တော်ဒီကိုအဲတော့မြေပဲပုံပုံလေးရယ်ပေါ့နော်နှစ်ပုံလိုပေါ့။ ఓకే အဲ့ဒါဆိုရင်ကျွန်တော်ဒီဖေးစာလေးယူသွားမယ်။ ఓకే ဒီဗီဒီယိုလေးမဆက်ခင်မှာကျွန်တော် channel ရဲ့တင်ထားတဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လှူတောင်းဆိုချင်ပါတယ်ခင်ဗျ။ ఓకే အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဖေးစာလေးယူသွားလိုက်မယ်။ဒီပုံလေးရတော့အရင်ကိုလွယ်ကူပြီးတော့ဟောလေးလေးမြမြနဲ့ပြီးဆုံးသွားမယ်ပုံလေးပေါ့နော်။ โอเคอ่ะละဆိုတော့ရရှိလာအောင်ပါပထမဆုံးအနေနဲ့봐လောက်မှာလဲဆိုတော့ဒီထဲဝင်มาဝင်ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာអូဆိုတော့ photo of photo ဆိုတော့ဒီမှာကျွန်တော်ဒီကိုအလိုအလိုမြေပုံလေးတစ်ပုံကိုယူမယ်ပေါ့เนาะအဲ့ဒါကတော့ကျွန်တော်ဒီမှာဒီပုံလေးပေါ့เนาะอืมဒီပုံလေးကိုကျွန်တော်ဖျက်ရက်ကလေးလောက်လိုက်ဝင်မှာဒါကျွန်တော် screen shot နဲ့ယူထားတာပေါ့เนาะโอเคထား वा じゃကျွန်တော်သူများပုံယူထားတာဖြစ်တဲ့အတွက်အောက်ကဟိုနေရာတွေတော့မဖြောက်တော့ပါဘူးဒါသူများပုံမင်းတိရအောင် ဒီမှာเนาะ6000 na ရေးဒီမှာကျွန်တော်တို့ဟို1000ရေးဒီပါနေတယ်အဲဒီကောင်းလေးကိုကျွန်တော်မမြင်အောင်လုပ်မှာပေါ့เนาะ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဗာလုပ်မလဲဆိုတော့ဆက်ရင်းတူးရဲဝင်မယ် Jessman တွေကိုသွားမယ်ပြီးလို့ရှိရင် saturation ကိုနည်းနည်းလေးတင်လိုက်မယ်เนาะဒီမှာเนาะ saturation နည်းနည်းတင်လိုက်မယ်ကျွန်တော် color လေးတောက်အောင်လုပ်ပါပြီးလို့ရှိရင်ကျွန်တော် shadow လေးနည်းနည်းတင်လိုက်မယ်เนาะဒီမှာ shadow ဆိုရဲသဘောသဘာဝအရလင်းတဲ့နေရာလေးဒီမှာကျွန်တော်ဒီဟောဗောနက်မောင်တဲ့ဒီနေရာတွေကိုเนาะ ကြည့်တော့လောက်တာပါဒါဆိုလို့ရှိရင်ကျွန်တော်ရှော့တာဒါဆိုလို့ရှိရင်တင်းနော်မနော်โอเคအဲ့ဒါဆိုရင်ကျွန်တော်နည်းနည်းရှော့လိုက်မယ်ဆိုရင်လေးဒီပေါင်းပြီးလေး net တော့ပါဘုနော်โอเคရပါပြီပြီးလို့ရှိရင် highlight highlight ဆိုတော့ကျွန်တော်အလင်းရောင်များတဲ့နေရာလေးကို highlight လခေါ်တော့ပါโอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဒီလောက်ထားမယ်ခွန်လောက်ထိโอเคပြီးလို့ရှိရင်အမှန်ကြီးပြေးလိုက်ပါအဲဒီလိုလေးရတာရသွားပြီဆိုလို့ရှိရင်မတော့မလဲဆိုတော့ add a photo လေးမှာ ကျွန်တော်ခုနကမြေပုံလေးကိုယူလိုက်မယ်အတက်အဲကျွန်တော်မြေပုံလေးကိုချိတ်မယ်ပုံတော့လေးအောင်ျှော့ပါမယ်ဒီမှာနော်မြေပုံလေးကိုဒီမှာလွတ်တဲ့နေရာထောက်ကြည့်လိုက်နော်ဒါဆိုလို့ရှင်ျှော့ရအောင်မရှိဘူးအဲဒီမြေပုံကိုထောက်လိုက်လေးအောင်ျှော့လိုက်ကျွန်တော်ချင်းရအောင်ပုံတော့ဒါတော့ကိုထားရင်တဲ့ပုံလေးဒီဒီလောက်ကြီးသွားထားလိုက်များလို့ဒီလိုကြီးချဲ့ရင်လည်းပုံမြေပုံကမပေါ်တော့ဘူးပုံနော်အဲဒါကြတော့မြေပုံလေးအကုန်ပေါ်ရလေအောင် hồ bùng nè tây bị mệt dễ ông bọn nó ừ uhm, đi lọt hai gì đây ok giờ bà ừ nó chạy vì rồi liền một tên này quá ဘလူးရှင်ပြပေး过ပါမယ်ဒီလို过ပြီးရင် blending ဆိုတဲ့နေရာမှာ screen ဆိုတာလေးထားပါ multiple darken light overlay add add ညာရွေးရစီနော်အဲ့ထဲမှာကျွန်တော်ကတော့ screen source ယူပါမယ် screen နဲ့ addash မှာ quota ပါရှိလဲဆိုတော့ကျွန်တော်ဒီမှာ screen ဆိုတာကတော့အဖြူအောင်နေပြီးတော့ addash မှာအဖြူအောင်ပုံများလာတယ်အဲ့အတွက်ကျွန်တော် screen နဲ့ယူရပါမယ်နော် okay ပြီးလို့ရှင်အမှန်ကြီးလေးပေး light ဒီလိုဖြစ်သွားမယ်နော်ဒီလိုဖြစ်သွားရင် duplicate ထားဝင်မယ် crop ကျွန်တော်ပုံကိုဖြတ်มาရပါမယ် design ဆိုရင်မလှဘူးเนาะโอเคပြီးအမှန်ကြီးပြလိုက် nice ခရီတိုလေးရရလာရရလာပြီဆိုရင်တော့ဘာလို့မလှလဲဆိုတော့ effect ထည့်ဖို့လိုပါသေးတယ်ကျွန်တော် effect လေးတစ်ခုကတော့ကျွန်တော် sticker တွေယူမယ် sticker တွေမှာကျွန်တော်ဒီမှာ light l i g h t light ဆိုပြီးတော့ရိုက်လိုက်ပါ source bar လေးနှိပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်အလင်းရောင်လေးတွေမှာအများကြီးပဲပေါ်လာနေမယ်အဟမ်းဒီမှာသဲောင်လေးလည်းရှိတယ်ဒီအလင်းရောင်လေးလည်းရှိတယ်အများကြီးပဲရှိရေနော် ကျွန်တော်ချาดောပုံစံမျိုးဒီပြောင်းပြီးတော့လဲထည့်လုပ်ရပါသေးတယ်။အဲဒီမှာအခုကျွန်တော်ထည့်ထားတာဆိုလို့ရှိရင်ဒီအဝိုင်းအောင်လေးနဲ့ထည့်ထားတာပါเนาะ။ဒီအဝိုင်းအောင်လေးနဲ့ထည့်ထားတာပါ။ဒါပေမဲ့အခုအနီအောင်လေးပြောင်းပြီးဆန်းပြားပြီးမယ်เนาะ။အနီအောင်လေးကိုကျွန်တော်ရွေးလိုက်မယ်။ Nice ။ဟမ်။တို့အစုံညီမချေပါနဲ့တော့လာလောက်ထားပါ။ဆိုလို့ရှိရင် blending နဲ့မှာ screen multiple Okay เนาะ dark net light ovaley तो အများကြီးပဲရှိနေတော့လောက်ဆရာသည်။တကယ်လို့ဒီမှာအနီရောင်ဆိုလို့ရှိရင်အနီရောင်ကြီးရမ်းတောက်နေတယ်เนาะဒီကောင်းဆိုလို့ရှိရင်အဲကျွန်တော်ဒီမှာအရင်ကြီးတောက်နေတယ်ဒါပေမဲ့မလှဘူးလောက်ဆိုတော့လေသိုးတော့မသိုးဘောเนาะโอเคအဲ့ဒါဆိုရင်ကျွန်တော်အဝါရောင်နဲ့ပြပေးမယ် light ဆိုတဲ့ထဲမှာပဲခုနအဝါရောင်လေးကိုယူလိုက်မယ်သူကတော့အလဲရောင်လေးမှာတောက်ထားတာဖြစ်တဲ့အတွက်မသိုးဘောเนาะကျွန်တော်ဒီနားလောက်မှာထားလိုက်မယ်ပြီးရင် screen multiple ရပြီနော်တခြားတွေရောဆန်းကြည့်ပါတော့ကိုအစင်ပြေကိုကြိတ်တဲ့ပုံစံမျိုးလိထားကြည့်ပါဒါဆိုလို့ရှိရင်ကျွန်တော်ဒီမှာမြေပုံမှာမပေါ်တော့ပဲနေဒီလူရဲ့မျက်နှာပြင်လေးဒီမှာပေါ်နေတာပေါ့နော်ဟွန်းနော်ကြီးကြီးလိုက်နော်ခဏရပြီပြီးလို့ရှိရင်ကျွန်တော်ဒီကောင်းလေးကိုနှစ်ပုံထပ်မှာပေါ့နော်လူရဲ့မျက်နှာလေးကိုတစ်ပုံထပ်မယ်မှန်ကြည့်ပေးလိုက် ເລີຍဖြិត མ་ ပြီးຫຍ <Like. S 1> mm. okay, ັງ effect ໂທແຖວຫຍັງຄຸນນະປົ້ງລີໂອປ່ຽນຢູ່ເມລາຍອື Okay ປີໂລຊິ່ນ screen ນີ້ມາ sorry branding ນີ້ມາ multiple ສາລີໂອຢູ່ເລີຍໄປ Okay ຍາໄປບີ້ໂລຊິ່ນເນາະຈົນດີມາອັມແຈເລີຍໄປເລີຍວ່າ nice တို့ချင်းတခြားကျွန်တော်တို့မီကိုလေးတို့အမဲရောင်လေးတို့ကျွန်တော်ဘလိုရှာရည်နေလေးပြပါမယ်စတေကာရေးမှာ P L A C K Black Light ဆားစဘားလို့နှိပ်လိုက်ပါဒီမှာအနက်ရောင်လေးရှိတယ်เนาะအဲ့ဒီမှာကျွန်တော်ဒီမှာအနက်ရောင်ဒီတန်းလေးကိုယူပါမယ် ကျကျွန်တော်ဒီနည်းနည်းလေးမှောင်သွာ hmm. းအောင်ပေါ့နော်ဒါမျိုးလေးထင်မယ်ပြီးလို့ချင်းကေဘယ်လေးကိုနှိပ်ပြီးတော့ကျွန်တော်မျက်နှာလေးနားလေးတွေကိုဖယ်မယ်ပေါ့နော်อืมဒီကတော့ကျွန်တော်မျက်နှာလေးတွေကိုဖယ်ဖို့အတွက်ပါ ဒီဗီဒီယိုပေါ້ມတာကိစ္စမရှိဘူးနော်။ Okay ဒီလိုရပြီဆိုလို့ရှိရင်အမှန်ကြီးလေးပေးလိုက်ပါ။တောင်လေးလိုသေးနော်။ Okay ပြီးရင်အမှန်ကြီးလေးပေးလိုက်နောက်ထပ်အမှန်ကြီးလေးပေးလိုက်။ Okay ရပါပြီပြ။ဒါကတော့ကျွန်တော်ပိတ်စာနေပါဘောနော်။ပိတ်စာနေကိုရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဟိုဒီတိုင်းလေးအရန်ကို smooth ဖြစ်နေပါညီနော်။ Snap C နဲ့လှုပ်ရှင်လှုပ်မလှုပ်ရှင်နေရပါတယ်။ကျွန်တော် Snap C နဲ့ဗားလေးလေလောက်ခိုးလဲဆိုတော့ color လေးတင်ဖို့အတွက်တခုလဲပါ။အဲ့ဒါကိုဆေးလိုက်မယ်။ဒါဆိုရင်ကျွန်တော် Snap C ရဲ့ဝင်လိုက်မယ်။ ကျွန်တော်တို့စနေစီရကာလာတင်မို့တခုပဲကျွန်တော်ဒီ application မှာတုံးထားတာเนาะအဲ့တော့ဆိုရှင်တူးရဲဝင်မယ်ဒီမှာ detail တွေမှာ sheet painting ဆိုတော့တင်လိုက်မယ်ပြီးလို့ရှိရင် structure ဆိုတော့ဒီမှာเนาะစာပင်လေးကြီးပါမျက်နှာလေးစာပင်နေကျွန်တော်တို့မြန်မာနိုင်ငံမြေပုံကပို့ပေါ်လာမယ်ရိုးထွက်ကပို့တောက်လာမယ်ပေါ့နော်ဒါလေးပါโอเคပြီးလို့ရှိရင်အမြင်ပေးလိုက်တူးရဲဝင်မယ် portrait ရှိပါသေးတယ် ဘုတ်ထိတ်မှာကျွန်တော် smooth အမီရယ်နေ spot light ကိုယူလိုက်ပါပြီးလို့ရှိရင်ကျွန်တော်ဒီမှာခင်ဗျာโอเค skin smoothing အိုင်ကျွန်တော်မျက်လုံးလေးတွေကိုကြည့်ပါမျက်လုံးလေးတွေမှာအယောင်ထွက်လာပါလိမ့်မယ်ဖြူအောင်လေးဖြစ်ဖြစ်ဝါယောင်လေးဖြစ်ဖြစ်เนาะဒါတော့ကျွန်တော်เนเนလေးတိုးပေးလိုက်တာပေါ့โอเคဒါဆိုလို့ရှိရင်ရပါပြီညဒီနေရာမှာဒီမှာ skin smoothing ကိုကျွန်တော်ဒီမှာเนเนလေးတိုးလို့ရရတယ်ပြီးလို့ရှိရင်ဒီမှာ face ဒီကောင်ကိုကျွန်တော် short လုပ်လိုက်ရအောင်เนาะ ဒီကောင်လေးကိုတိုးပေးလိုက်အောင်အနေအကျောင်းလေးပုံပြီးတန်းလာလေးမျိုးပေးတော့လေးတွေရ။ Okay အဲ့ဒါဆိုရင်ယူပါပြီ။မှန်ကြီးလေးပေးလိုက်ပါ။ဒါဆိုလို့ရှိရင်တော့ပုံပြီးတော့ဟိုစမတ်ကြလာသေးပြီပေါ့နော်။ Okay အဲ့ဒါဆိုလို့ရှိရင် export okay, ပြီးပါပ okay. ြီ။ Okay ပုံလေးကိုဒီဆက် show လေးအောင်။อืมဒီမှာနော်။ပုံလေးနှစ်ခုမှာကျွန်တော် color youtube လေးဒီကြာစရပေါ့เนาะโอเคဒီနေ့ညတော့ဒီလောက်ပါပဲဗျကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြလို့ပရိသတ်တော်ချင်သေးတဲ့ငောအထူးပဲကျေးဇူးတင်ရှိပါတယ်နောက်ထပ်နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့အောင်မှာခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင် like နဲ့ share လေးကူညီပေးကြပါလို့တောင်းဆိုခြင်းပါတယ်အဲကျွန်တော်တို့လိုအပ်တဲ့မြန်မာနိုင်ငံမြေပုံလေးကိုလည်း comment မှာခြားပေးထားပါမတော် sorry comment နေပြီကျွန်တော် description မှာခြားပေးထားပါမယ်အဲပြီးတော့ဒီကျွန်တော်ရဲ့ messenger မှာဖြစ်ဖြစ်ကျွန်တော်ရဲ့ facebook မှာပဲဖြစ်ဖြစ်လာရောက်ကြည့်တော့ download ရပါတယ်ကျွန်တော်အားတဲ့ချိန်တိုင်းဟို ตื่นรู้เชิญนะจ๊ะเราไปได้หมดเนาะเราก็เลยจะไม่พินไลน์อะไรฤทธิ์ใช่ป่ะคุณก็ไปจักบล็อกดาวน์เลยใช่มั้ยโอเคดีเลยจ้ะเราดีละบะครับเจมาอยู่ซิกจาบะอารုံးมั้ยขอ Night บะครับ